မြမကြီးဆုံးလျှက်စစ်နှင့်စွန့်ရင်ထုတ်လုပ်မှုဆိုင်ရာကုန်စည်ပြပွဲကြီးကိုဒီဇင်ဘာလ3ရက်နေ့မှ9ရက်နေ့ထိ MEB ခန်းမတွင်လာရောက်ကြည့်ရှုကြပါရန်လေးစားစွာဖိတ်ကြားပါသည်